ဘောမချန် channel ကိုကြည့်ရှုအားပေးကြတဲ့ညီကိုများအားလုံးပဲမင်္ဂလာပါ။ဒီနေ့တော့မတ်လ30ရက်နေ့ရဲ့ဒါနောက်ဆုံးရရှိထားတဲ့အားကစားနဲ့အပြောင်းအရွှေ့သတင်းတွေကိုကျွန်တော်တင်ဆက်ပေးမှာပါ။ဆိုတော့အဲ့ဒီကမှကျွန်တော်ပထမဆုံးသတင်းတစ်ခုအနေနဲ့ကြည့်ရမယ်ဆိုလို့ရှိရင်လီဗာပူးပေါ့။လီဗာပူးတင်းကလက်ရှိဒါစီဗီလာတင်းရဲ့ကစားသမားဖြစ်တဲ့လူကတ်အူကန်ပို့စ်ကိုခေါ်ယူဖို့အတွက်အပြင်းထန်ကြိုးပမ်းမှုတွေရှိလာတယ်ဆိုပြီးတော့သိရတယ်။အူကန်ပို့ကကျွန်တော်အားလုံးသိတဲ့အတိုင်း2019ခုနှစ်မှာဒီမာဆေးကနေပြီးတော့ဒီစီဗီလာတင်းကိုပြောင်းရွှေ့ပေးခဲ့တဲ့နောက်ပိုင်းအခုချိန်ထိအောင်ခြေစွမ်းကိုတက်တမတ်တည်းဖြစ်အောင်ကစားပေးထားနေတဲ့ကစားမဆိုလည်းမမှဘူး။ဒါကြောင့်လက်ရှိမှာဆိုလို့ချင်းတဲ့ဒါပရီးမီးယားလိဂ်ကလပ်တင်းနှစ်ခုဖြစ်တဲ့လီဗာပူးနဲ့ဒါလီးဂျ်ယူနိုက်တက်တို့ကလပ်တင်းတွေကခေါ်ယူဖို့အတွက်အပြင်းထန်ကြိုးပမ်းနေတယ်ဆိုပြီးတော့သိရတယ်။26နှစ်သာရှိသေးတဲ့ဒီကစားမဖြစ်သူကစီဗီလာတင်းနဲ့တူလဲအောင်မြင်မှုတွေရရှိအောင်စကူထားတယ်။ပြီးခဲ့တဲ့နှစ်ကလည်းယူရိုပါလိဂ်ကိုဒါအဓိကစကူရမှာသူ့ရဲ့ခြေစွမ်းအနေနဲ့ Twin Goal တွေကလည်းကလပ်တင်းကိုအများကြီးကူညီပေးထားနိုင်ခဲ့တယ်။အကြံလက်ရှိမှာဆလိုချင်တော့လီဗာပူးတင်းတာဝန်ရှိသူတွေနဲ့နီးပြပြသူယာကင်ကလော့ကိုယ်တိုင်ကလူပြောင်းရှုမှာကလပ်တင်းကနေထွက်ခွာမဲ့ကစားမတချို့ရဲ့နေရာကိုအစားထိုးဖို့အတွက်ဆိုပြီးတော့လက်ရှိမှာစတင်စုံစမ်းမှုတွေပြုလုပ်နေတာပါစီဗီလာတင်းရဲ့ဘက်ကတော့အခုချိန်ထိသူတို့ကစားမနဲ့ပတ်သက်ပြီးဘာမှတုံ့ပြန်ထားခြင်းမရှိသေးပေမဲ့ဒါသူတို့ဒါထုံးစံတိုင်းပဲထိုက်တန်နဲ့ပြောင်းရွှေ့ချင်တာပေးမယ်ဆိုလို့ရှိရင်စီဗီလာကလည်းရောင်းချသွားမဲ့အခြေအနေရသိရတယ်လို့သိရတယ်ဆိုတော့ဒါကတော့ဒါလီဗာပူးတင်းပေါ့နောက်ထပ်သတင်းတစ်ခုကြည့်မယ်ဆိုလို့ရှိရင်ကျွန်တော်တို့အေဗာတန်ကလက်ရှိမှာဒါကိုလံဘီယာလက်ရည်စင်နောက်ခံလူ၎င်းတို့ရဲ့နောက်ခံလူဖြစ်တဲ့ယေရီမီနာကိုရောင်းချဖို့အတွက်ကန်လန်တဲ့ကလပ်တင်းတွေရှိပါကလက်ခံစဉ်းစားသွားဖို့စဉ်းစားထားတယ်ဆိုပြီးတော့သိရတယ်ကျွန်တော်အားလုံးသိတဲ့အတိုင်းပဲ2018ခုနှစ်ကမ္ဘာဖလားပြီးခဲ့တဲ့နောက်ပိုင်းမှာဘာစီလိုနာတင်းကနေပြီးတော့ဒီကစားမဖြစ်သူကအေဗာတန်ကိုရောက်ရှိခဲ့တယ်အေဗာတန်တွေအလက်ရှိချိန်ဒီပွဲပေါင်း82ပွဲကျော်ကစားပေးထားတဲ့ကစားမတယောက်လက်ရှိမှာဒီကစားမဖြစ်သူကိုယ်တိုင်ကကောင်းမွန်တဲ့ performance တစ်ခုပြသနိုင်ခဲ့ပြီးမဲ့ဒါပေမဲ့ဒီနောက်ပိုင်းပွဲစဉ်ဒီမှာဆိုလို့ရှိရင်တော့ဒါနီးပြဖြစ်သူကာလိုအန်ဆယ်လော့တီကိုယ်တိုင်ကနောက်ထပ်ကစားသမားတယောက်နဲ့အစားထိုးချင်နေတဲ့ဒါပြီးခဲ့တဲ့နေ့တွေကသတင်းတွေထွက်ပေါ်ခဲ့တဲ့အတိုင်းပဲဒါနာပိုလီရဲ့နောက်ခံကစားသမားဖြစ်သူသူ့ရဲ့တပည့်ဟောင်းဖြစ်တဲ့ကူလီဘာလီကိုဒါတန်း40ဝန်းကျင်50ဝန်းကျင်လောက်ထိတုံးပြီးတော့ဒါအေဗာတန်ကခေါ်မယ်ဆိုပြီးတော့သတင်းတွေထွက်ခဲ့တယ်ဒါကြောင့်လက်ရှိမှာသူ့ရဲ့နေရာကိုဒါအကယ်၍ကူလီဘာလီဒါရောက်ရှိလာခဲ့မယ်ဆိုလို့ရှိရင်ဆိုပြီးတော့ဒါအေဗာတန်ရဲ့တာဝန်ရှိသူတွေကယေရီမီနာကိုခေါ်ယူဖို့အတွက်အာယရီမီနာကိုရောင်းချဖို့အတွက်ကြိုးပမ်းနေတယ်ဆိုပြီးတော့သိရတယ်။ကစားမဖြစ်သူအတွက်ကိုတော့ဘလူးပြောင်းရွှေ့ချီကိုမှတတ်မှတ်ထားခြင်းမရှိသေးပေမဲ့ကစားမကိုယ်တိုင်ကလည်းကလပ်တင်းကနေထွက်ခွာဖို့တော့ဘာမှဖွင့်ရထားခြင်းတော့မရှိသေးတာပါ။ Okay ဆိုတော့ကျွန်တော်တို့နောက်ထပ်ဆက်လက်ကြည့်ရရင်ဒါချယ်စီပေါ့ချယ်စီကနေပြီးတော့ AC Milan ကိုအငှားနဲ့တွားရောက်ကစားနေတဲ့လူငယ်ကစားမလေးဖြစ်တဲ့တူမိုရီကိုလက်ရှိမှာ AC Milan တင်းကဒါသူတို့ချယ်စီတင်းကမျှော်မှန်းထားတဲ့ဇေနုပမာနာထက်ပိုပြီးတော့ဒါချေးပေးပြီးတော့ခေါ်ယူဖို့အတွက်အပြစ်သက်ခေါ်ယူဖို့ကြိုးပမ်းနေတယ်ဆိုပြီးတော့ဂိုးတော်ကဖော်ပြထားတယ်ချေကြီးတင်းမှာနီးပြပြီသူ friend lambert ရှိစဉ်ကအငှားတွားရောက်ကစားရတယ်ဒီကစားမလေးက lambert ကတော့ပြောထားပြီးသားသူရှိစဉ်ကသူ့ကိုပြန်ခေါ်မယ်ဆိုပြီးတော့ပြောထားပြီးမဲ့ tomat တူချေရဲ့လက်ထက်ကြားတဲ့ခါကျတော့ဒီကစားမလေးရဲ့အနာကကအရင်ကြီးမတိမချာဖြစ်လာတယ်ကစားမကိုယ်တိုင်ကလည်းသူကအသက်ငယ်ရွယ်သေးတယ်ဆိုပြီးမဲ့သူ့ကိုပုံမှန်ပွဲထွက်ခွင့်ပေးတဲ့ကလပ်တင်းမှာဆက်လက်ရှိနေတယ်ဆိုပြီးတော့ပြီးခဲ့တဲ့2လကျော်ခရဲကပြောထားပြီးသားဆိုတော့လက်ရှိမှာသူကိုယ်တိုင်က AC Milan ကိုအငှားနဲ့တွားရောက်ကစားနေရတာဖြစ်လို့ AC Milan မှာလည်းခြေသွန်းပြနေတယ်ဒါကြောင့်ကလပ်တင်းရဲ့တာဝန်ရှိသူကချေစီတင်းကတင်တော်တဲ့ဇင်းနှုတ်တစ်ခုတက်မှတ်ထားခဲ့မယ်ဆိုလို့ရှိရင်အဲ့ဒီဇင်းနှုတ်ထပ်ပို့ပြီးတော့ပေးကဒီကစားမကိုຫນွေပြောင်းရွှေ့လာမဲ့ຫນွေမှာအပြစ်တက်ခေါ်ယူဖို့အတွက်ကြိုးပမ်းနေတယ်ဆိုပြီးတော့သိရတယ်။လက်ရှိချိန်ထိတော့ဒါနီးပြပြီသူတော့မဲ့တူချေကိုယ်တိုင်ကဒီကစားမလေးရဲ့အနာဂတ်အကြောင်းကိုမဖွင့်ရသေးဘူး။ဘာလို့လဲဆိုတော့သူအားကိုးရတဲ့တရားကိုစီပါကိုຫນွေပြောင်းရွှေ့မတိုင်ခင်မှာတဲ့စာချုပ်တန်တန်တစ်နှစ်ထပ်မံတူပြီးချုပ်ဆိုဖို့အတွက်ရှိတယ်ဆိုတဲ့အခါမှာတူမူရီကိုပြန်ခေါ်ဖို့မရှိဘူးဆိုပြီးတော့သတင်းတွေကရေးထားတာကြောင့်ပါ။ Okay ဆိုတော့နောက်ထပ်ဘွန်ဒက်လီဂါဘက်ကိုကြည့်ရမယ်ဆိုလို့ရှိရင်ဒါဘိုင်ယန်မြူနစ်ပေါ့။ဘိုင်ယန်မြူနစ်အသင်းရဲ့တကယ်ကိုတော်တော်များများကိုနှစ်ကြာနေပြီဖြစ်တဲ့ကွင်းလက်ကစားမဖြစ်တဲ့တောမတ်မူလာကຫນွေပြောင်းရွှေ့နေရဒီမှာကလပ်တင်းကနေထွက်ခွာနိုင်ရရှိနေတယ်ဆိုပြီးတော့သိရတယ်။တို့တောမတ်မူလာကလက်ရှိမှာ32နှစ်ရှိပြီဖြစ်တယ်လို့သူရဲ့ဒါ professional ကစားမဘွားကို2008ခုနှစ်မှာကလေးကဘိုင်မင်းနစ်အတင်းမှာစတင်ကစားတဲ့အခုချိန်ဒီပေါ်ဆိုတော့ဒါပြီးခဲ့တဲ့ຫນွေရည်ပြောင်းရွှေ့နေဒီကလေးကတီယာဂိုအေကန်တာရာကလည်းလီဗာပူးတင်းကိုရောက်ရှိသွားတယ်လို့မျိုးသူကလည်းဘိုင်မင်းနစ်အတင်းကနေထွက်ခွာပြီးတော့တခြားကလပ်တင်းတစ်ခုကိုတွားရောက်ရှင်းပြန်ကစားခြင်းနဲ့ဆိုပြီးတော့ပြောထားတယ်။ကစားမကိုယ်တိုင်ကလက်ရှိမှာကလပ်တင်းဘက်ကသူ့ကိုကန့်လန့်မဲ့ကန့်လန့်မှုမျိုးကိုကစားမကဘာမှဖွင့်ရထားခြင်းမရှိသေးဘူး။အကယ်၍ကန့်လန့်ခဲ့မယ်ဆိုပါကလည်းဘိုင်မြူနစ်တင်းကိုယ်တိုင်ကလူငယ်ကစားမတွေနဲ့ပြန်လည်ဖွဲ့စည်းဖို့ကြံရွယ်နေတယ်ဆိုပြီးတော့သတင်းတွေထွက်ထားခဲ့တာကြောင့်ဂျာမနီလက်ရွေးစင်ကစားမဟောင်းဖြစ်တဲ့တောမတ်မူလာကလည်းနောက်ထပ်သူ့ရဲ့ပြည်တွင်းကလပ်တင်းတွေကတခုဖြစ်တဲ့တခြားကလပ်တင်းတစ်ခုကိုပြောင်းရွှေ့ဖို့အတွက်ဒီကြိုးပမ်းနေတယ်ဆိုပြီးတော့သိရတယ်။ဆိုတော့32နှစ်အရွယ်ရှိပြီဆိုတဲ့ကစားမဖြစ်သူကနောက်ထပ်အနည်းဆုံး2နှစ်ခန့်လောက်ထိဘိုင်မြူနစ်တင်းမှာကစားဖို့အတွက်တကယ်ရည်ချင်းပြည့်မီသေးပေမဲ့ကစားမကိုယ်တိုင်ကထွက်ခွာခြင်းနေတယ်ဒီပြပြသူဟန်စီဖလစ်ဘက်ကတော့ဘာမှဖွင့်ဆိုထားခြင်းမရှိတာကြောင့်ဒီကစားမရဲ့အနေထားကလည်းစောင့်တော့စောင့်ကြည့်ရမယ်။ကစားမကတော့လက်ရှိမှာ
ီရင်းကသူ့ရဲ့နောက်ထပ်ကစားသွားခြင်းနဲ့ဒါကလပ်တင်းတစ်ခုရှိနေတာကြောင့်အဲ့ဒီကလပ်ကိုကစားပြီးတော့ကစားမဘွားအနားယူဖို့ပြင်ထားတယ်ဆိုပြီးတော့ကျွန်တော်သိရတယ်ဆိုတော့ကစားမကတော့လာမယ့်ဒါယာဒီမှာဆိုလို့ရှိရင်တော့ဘိုင်းမြူနစ်ဒီမှာဆက်လက်ရှိဖို့ကမတည်ကြဘူးဆိုပြီးတော့လည်းဒါဂျာမန်မှာနာမည်ကြီးတဲ့တင်းတာတော့ပြတဲ့ Sport Bait ကဖော်ပြထားတာပါ Okay ဆိုတော့နောက်ထပ်ဒါပေါ်တော့ဒါ Italian နာမည်ကျော် Journalist တယောက်ဖြစ်တဲ့ဒါ Fabrizio Romano ရဲ့ဖော်ပြအချက်အရဒါ Real Madrid တင်ဟာဒါ David Alaba ကိုခေါ်ယူနိုင်မှုအတွက်အရန်ကိုနီးကပ်မှုတွေရှိနေပြီဆိုပြီးပြောထားတယ်ကျွန်တော်အားလုံးသိခဲ့တဲ့အတိုင်းပဲ David Alaba ရဲ့အပြောင်းအရွှေ့တင်ကပြီးခဲ့တဲ့ဇန်နဝါရီမတိုင်ခင်ကတည်းကတော်တော်လေးကိုဟင်းဟင်းကြောက်နေတာဆိုတော့ Bayern Munich အသင်းကနေအလိုပြောင်းရွှေ့ခြင်းနဲ့ထွက်ခွာရမှာတော့တည်ကြနေပြီလက်ရှိမှာ Real Madrid အသင်းကလည်းဒီ Alaba ကိုခေါ်ယူဖို့အတွက်စိတ်ဝင်စားတဲ့ကလပ်အသင်းတွေအများကြီးတဲကမှထိတ်ဆုံးမှပြေးနေတဲ့ကလပ်အသင်းတကူဆိုတဲ့အခါကျတော့ဒီကစားမဖြစ်သူကသူလိုချင်သလောက်ဒါသူ့ရဲ့ဒါ agent ဖြစ်သူနဲ့သူ့ရဲ့သူလိုချင်သလောက်လာတာကိုသူခေါ်မဲ့ကလပ်အသင်းတွေနဲ့ညှိနှိုင်းတယ်လက်ရှိမှာRiyad Madrid ကလပ်အသင်းတာဝန်ရှိသူတွေကတော့ပြောထားတယ် David Alaba ကိုလာမယ့်ညွေပြောင်းချိန်မှာအလွတ်နဲ့ခေါ်မယ်ကျမလိုချင်တဲ့လာစာကိုသူတို့ကလည်းပေးဖို့ရည်ရွယ်ထားပြီးသားတားကြောင့်လက်ရှိမှာ2025ခုနှစ်ထိတည်တန်းရှိတဲ့စာချုပ်ကိုချုပ်ဆိုသွားမယ်ပြီးလို့ရှိရင်တစ်နှစ်ကိုလာစာအနေနဲ့ဒါယူရို12တန်းထိပေးချေသွားမယ်ဆိုပြီးတော့ Fabrizio Romano ကဖော်ပြထားတယ်။ Real Madrid အသင်းတွေကကျွန်တော်တို့အားလုံးသိတယ်လို့ပဲຫນွေပြောင်းရွှေ့နေတဲ့ဒီမှာကစားမအပြောင်းရွှေ့တွေရဲ့ငွေကြီးတွေအများကြီးသုံးဆွဲရအောင်ပဲကလပ်အသင်းမှာမလိုတဲ့ကစားမတွေကိုရောင်းချရမှာဖြစ်တယ်လို့တခြားကစားမတွေကိုလည်းသူတို့ထပ်ပြီးအားပြုဖို့ရှိတယ်ဆိုတဲ့အခါမှာ David Alaba ကအလကားရသည့်တိုင်အောင်ဒါလာစာတနည်းကိုယူရို12တန်းဆိုတဲ့ခါကျတော့ဒါပြေးပါမလားပေါ့ဘာလို့လဲဆိုတော့ရာမူးနဲ့တူမတာငါမတာဖြစ်သွားပြီလားပြေးမလားရာမူးနဲ့တူတူဒီဒေးဗစ်လာဘာရဲ့လာစာကအခုလိုက်နေတာပြေးလိုက်မယ်ဆိုလို့ရှိရင်တိတ်ပြီးတော့ကွာခြားမှုရှိမှမဟုတ်တော့ဘူးဆိုပြီးတော့တည်ရတယ်ဒါကြောင့် Real Madrid တင်းကရောအမှန်တကယ်ဒီကစားမကိုခေါ်ပြစ်မလားသူတို့လက်ရှိမှာတတ်မှတ်ထားတဲ့12တန်းတိုင်ပြေးပြမလားဆိုတာစောင့်ကြည့်ရမှာဖြစ်ပြီမြဲ Fabrizio Romano ကတော့လက်ရှိဒီ12တန်းပြေးဖို့အတွက် Bayern Munich Real Madrid တင်းကတော့လုံးဝကို ready ဖြစ်နေပြီဆိုပြီးတော့တည်ရတယ် Okay ဆိုတော့နောက်ထပ်တစ်ခုကြည့်ရရင်ကျွန်တော်တို့ဒါလက်ရှိဒါစီဗီလာအသင်းမှာခြေသွမ်းဒါ sorry ဒါ RB Leipzig အသင်းမှာနောက်ထပ်ဒါတော်တော်လေးကိုဥရောပကလပ်အသင်းတွေကခြေသွမ်းပြလို့စောင့်ကြည့်နေရတဲ့ကစားမတယောက်ဖြစ်တဲ့နောက်ခံကစားမဒါဘောနာဒီကွန်နာတီပေါ့ဒီကစားမကိုလီဗာပူးအသင်းကစိတ်ဝင်စားတယ်ဆိုပြီးတော့ဒါ DL ဒီ Athletic ကဖော်ပြထားတယ်ကစားမကမနိုင်ပြောင်းအသက်က21နှစ်ပဲရှိသေးတယ် Leipzig အသင်းမှာတကယ်ကိုကောင်းမွန်တဲ့ခြေသွမ်းတွေကိုဒီယာဒီဘွတ်ရဲ့နောက်ပိုင်းမှာတော်တော်လေးကိုတတိထားမိလာအောင်လီကောင်းခဲ့တယ်ဆိုတော့ကစားမရဲ့ပြောင်းရွှေ့ကြီးကလည်းကလပ်အသင်းရဲ့တတ်မှတ်ထားတာကဒါဘောနာဒါဒီပြောင်းရွှေ့ကြီးယူရိုတန်း40ဝန်းကျင်တိကလပ်တင်းရဲ့ဒါကစားမဖြစ်သူရဲ့ဒါပြောင်းရွှေ့ကြီးကနေရရှိဖို့မျှော်မှန်းထားတယ်ဒီဘောက်တင်းရဲ့တာဝန်ရှိတဲ့ကကျွန်တော်အားလုံးသိတဲ့အတိုင်းပဲနောက်ခံကစားမတွေအများစုနဲ့လုံးဝကိုဒါတည်င်းနေထွက်နေခဲ့တယ်ဆိုပေမဲ့သူတို့ပြီးခဲ့တဲ့ဇန်နဝါရီပြောင်းရွှေ့ကဦးဇန်ခက်ဘက်လူကစားမမျိုးကိုအငှားနဲ့ခေါ်ပြီးတော့အပြီးတဲ့ပြောင်းရွှေ့ကြီးစာချုပ် option ရှိတဲ့စာချုပ်ကိုချုပ်ဆိုခဲ့တယ်ဆိုတော့ဒါအပြင်ဗန်ဒိုက်တို့ကလည်းမကြခင်မှာဒီရာဒီကုံနောက်ရာဒီအစလေတော့မှဆိုလို့ချင်းပြန်လေကောင်းမှုမျိုးရှိတယ်ဆိုပြီးတော့တည်င်းနေထွက်ထားခဲ့တာကြောင့်ဒီကစားမကိုအမှန်တကယ်ခေါ်ပါမလားဆိုတော့စိတ်ဝင်စားဖို့ကောင်းနေပြီမြဲလက်ရှိမှာတရက်တလက်ရဲ့ဖော်ပြချက်ရ22နှစ်သာရှိတဲ့နောက်ခံကစား RB Leipzig နောက်ခံကစားမှာဖြစ်တဲ့ကွန်နာဒီကိုဒီဘောက်တင်းကပြောင်းရွှေ့ချင်ယူရိုတန်း40ပေါင်တန်း40ဝန်းကျင်လောက်ထိတောင်းပြသွားဖို့ရှိတယ်ဆိုပြီးတော့ဖော်ပြထားတယ်ဆိုတော့ဒါကတော့လက်ရှိမှာဆိုလို့ရင်ဒါလီဗာပူးတင်းရဲ့ကစိတ်ဝင်စားနေတဲ့ကစားမပါ။ Okay ဆိုတော့နောက်ထပ်ဒါသတင်းတစ်ခုကြည့်ရမယ်ဆိုလို့ရှိရင်ဒါအီတလီကလပ်တင်းတစ်ခုဖြစ်တဲ့ဘိုလော့နာကလက်ရှိစပါးအသင်းမှာပုံမှန်ပွဲထွက်ခွင့်အမြပျောက်ဆုံးနေတာတော်တော်ကြာနေပြီဖြစ်တဲ့ Eric Lamela ကိုမီပြောင်းရွှေ့နေရတဲ့မတိုင်ခင်မှာခေါ်ယူသွားဖို့အတွက်ညှိနှိုင်းဆွေးနွေးမှုတွေနဲ့ကမ်းလှမ်းမှုတွေပြုလုပ်သွားမယ်ဆိုပြီးတော့ကိုရောကွန်ကဖော်ပြထားတယ်။ဒါလို့အားလုံးသိတယ်လို့ပဲလာမယ်လားစပါးအသင်းကရှိမရှိလာတာကြာပြီဖြစ်တယ်လို့ညပြပြီးသူဂျိုဆေမော်ရီညိုရဲ့ဒါကင်တွင်နေတဲ့တက်တန်းဒီတခြားမှာဆိုလို့ရှိရင်လည်းကစားမကပွဲထွက်ခွင့်ကအများကြီးမရဘူး။ဒါပေမဲ့ပြီးခဲ့တဲ့နေ့ကတော့သူ့ရဲ့ twin goal တွေနဲ့တူစပါးပရိသတ်တွေပျော်ခဲ့ရအောင်မှာဖြစ်ပြီးမြဲ။ဒါပေမဲ့မီပြောင်းရွှေ့နေရတဲ့မှာညပြပြီးသူဂျိုဆေမော်ရီညိုရဲ့ဒါအနာဂတ်အစီအစဉ်တွေကိုလည်းပါဝင်ခြင်းမရှိတော့တဲ့အဲ့ဒီလာမယ်လားကိုဒါဘောနိုဒီပေါ့ဒီဘလိုနာကလည်းတင်းကခေါ်ယူဖို့အတွက်ဒါပြင်ဆင်မှုတွေရှိနေတယ်ဆိုပြီးတော့ဒါသိရတယ်ဆိုတော့ဒါကသက်ဆန်းတို့ဒါဂိုးတော်ကွန်တို့ကလည်းဖော်ပြထားတာဆိုတော့ဒါစပါးတင်းကတော့ဒီကစားမနဲ့ပတ်သက်ပြီးတော့ပြောင်းရွှေ့ချေတတ်မှတ်ထားတာတွေဘာတွေတော့မရှိသေးဘူးသို့တော့လာမယ့်နေ့ဒီမှာအမှန်တကယ်ဒီကစားမကိုရောင်းချနိုင်မလားစပါးကလည်းကျွန်တော်တို့အားလုံးသိတယ်လို့ပဲຫນွေပြောင်းရွှေ့မှာထပ်ပြီးတော့ညီပြပြီးသူဂျိုဆီမော်ရီညိုကသူသာရှိအောင်မယ်ဆိုရင်သူပြင့်မှတ်ထားတဲ့ကစားမတွေကိုထပ်မံခေါ်ယူဖို့ကြိုးပမ်းနေတယ်ဆိုတော့သူတို့အတွက်တော့ငွေပြန်လဲစုဆောင်းမှုလိုတယ်အဲ့ကြလည်းဒီမှာမလူအပ်တဲ့ကစားမတွေကိုရောင်းချသွားဖို့လေယုံကြည်ရတယ်။ဒါကြောင့်အဲ့ဒီလာမီလာကလည်းညွေပြောင်းရွှေ့နေတဲ့ဒီမှာဘိုလော့နာကလပ်တင်းကိုတွားရောက်ရှိမဲ့ကစားရဖို့အတွက်နှိစက်မှုတွေရှိနေတယ်ဆိုပြီးတော့ဒါဒီ Transport လို့ဘာလို့မှလည်းပြောထားရတယ်ပေါ့နော်။ဒါကတော့ဒါစပါးပါ။ Okay ဆိုတော့နောက်ထပ်ဆက်လက်ကြည့်ရရင်ဒါ Leipzig မှာကျွန်တော်အားလုံးသိတဲ့အတိုင်းပဲဒါ Captain Level ပတ်ပြီးတော့ Emden ကိုတကနီးပြပြီးသူ Julian Nagelsmann အားကိုးရတဲ့ကွန်းလိုက်ကစားမတယောက်ရှိတယ်။အဲ့ဒါက Sabitzer ပါ။ Sabitzer ကိုလက်ရှိ Premier League ကလပ်တင်းတွေတော်တော်များများကလိုက်နေကြတယ်ဆိုပြီးတော့ဒါကိုရော့ကွန်ကဖော်ပြထားတယ်။ဆိုတော့ပြီးခဲ့တဲ့2019 2020ပေါလုံးရာသီမှာကျွန်တော် Leipzig တင်းကျဲချန်ပီယံလိခြေသွင်းတွေကိုကျွန်တော်အားလုံးသိခဲ့ကြပြီသားအဲ့ဒီတည်းမှာသဘင်ရှိရှိကိုစီးပြီးတော့အားလုံးသိတဲ့အတိုင်းပဲတကယ်ကိုကောင်းမွန်အောင်သူ့ရဲ့ကွင်းလေကိုအကောင်းဆုံးထိန်းချုပ်ပြသပေးနေတဲ့ Sabitzer ဆိုတဲ့ကစားမကိုလက်ရှိမှာ
ပြီးခဲ့တဲ့နေ့ပြောင်းရွှေ့သည့်တိုင်အောင်စပါးကလတ်တင်တစ်ခုကပဲသတင်းတွေအများကြီးထွက်ခဲ့ပြီးမြဲလက်ရှိမှာပရီးမီးယားလိဂ်ကလတ်တင်တော်တော်များများကလည်းခေါ်ယူဖို့အတွက်အရန်ကိုစိတ်ဝင်စားတယ်ဆိုပြီးတော့သိရတယ်။ဒါပေမဲ့ Manchester United ပါတယ် Chelsea ပါတယ်ပြီးလို့ရှိရင် Everton ပါတယ်အပြင်ဒါ Leeds United လို့ကလပ်တင်းတွေအပါအဝင်လက်ရှိမှာဆိုလို့ကျွန်တော် Arsenal တို့ပါပါလာပြီဆိုတော့စပါးကတော့အရင်ကစိတ်ဝင်စားနေတဲ့ကလပ်တင်းဆိုတဲ့ကဒီကစားမကအင်မတန်ကိုကောင်းမွန်တဲ့ခြေစွမ်းတွေကိုပိုင်ဆိုင်ထားပါတယ်ကစားတဲ့နေရာမှာလည်းအရန်ကိုရင်းကျက်တဲ့ပုံစံနဲ့ဖြတ်သန်းနေသလို Leicester မှာဆိုလို့ရှိရင်လည်းကွင်းလယ်မှာသူ့ရဲ့ဆွမ်းဆောင်ရည်ကအများကြီးတီးကားကြတယ်ဒါကြောင့်လက်ရှိချိန်ထိတော့ Leicester တင်းဘက်ကဒီကစားမကိုရောင်းချဖို့လုံးဝအသံထွက်မထားဘူးဆိုပေမဲ့ Premier League ကလပ်တင်းတွေတော်တော်များများကခေါ်ယူဖို့အတွက်စိတ်ဝင်စားနေကြတယ်ဆိုပြီးတော့ကျွန်တော်သိရတယ် Okay ဆိုတော့နောက်ထပ်ဒါ ES သတင်းစာရဲ့ဖော်ပြချက်ရာကျွန်တော်ဆက်လက်ကြည့်ရမယ်ဆိုရင်လက်ရှိ Real Madrid အသင်းကနေ Arsenal ကိုအငှားနဲ့လာရောက်ကစားနေတဲ့လူငယ်ကွင်းလေးကစားမလေးဖြစ်တဲ့ Martin Odegaard ကိုတော့ Chelsea နဲ့ Liverpool တို့ကနွေပြောင်းရွှေ့နေရတဲ့မှာဒီ Arsenal ထက်လက်ဦးအောင်ခေါ်ယူဖို့အတွက်ကြိုးပမ်းနေတယ်ဆိုပြီးတော့သိရတယ်။ဆိုတော့ OZ မရှိတဲ့နောက်ပိုင်းမှာ Odegaard ရဲ့စွမ်းဆောင်ရည်ကသူအငှားလာကစားတဲ့အချိန်လေးမှာမှန်ပြီမဲ့ Arsenal တင်းရဲ့ပြည်သက်တွေတီးခဲ့ကြပြီးသားပါ။ဒီကစားမကိုလည်း Arsenal တင်းရဲ့ပြည်သက်တွေကအပြည့်အဝပြောင်းရွှေ့ခြင်းနဲ့ဝယ်ဆေးခြင်းရတယ်။ဒါအကြိတ်ထိုက်တယ်နဲ့ပြောင်းရွှေ့ကြတာပြီးမယ်ဆိုရီယဲကလည်းရောင်းချဖို့ကြိုးပမ်းထားပြီးသားပါလို့လဲဆိုတော့ဒီကစားမကိုဒီရာဒီမှာတော့မှနေရာမပေးနိုင်တဲ့ကြောင့်ဒါမဲ့နေရာဒီမှာဆိုလို့ချင်းသူတို့အားပြည့်မဲ့ကစားသမားတွေနဲ့ဆိုလို့ချင်း ODK ရဲ့အနာဂတ်ကလည်းမတေချဘူး။ဒါကြောင့်လက်ရှိမှာအာဆင်နယ်တင်းရဲ့ကံဝင်ကစားသမားတွေအပါအဝင်ပရိသတ်တွေကလည်းဒီ ODK ကိုအာဆင်နယ်တောင်းဝန်ရှိသူတွေကိုအပြည့်အဝခေါ်ယူစေချင်ကြတယ်။ကစားသမားဘက်ကဘာမှထွက်မထားဘူးဆိုပေမဲ့လက်ရှိမှာဒီလောက်ထိပရီးမီးယားလိမှာကောင်းကောင်းမွန်မွန်ခြေစွမ်းပြသထားတဲ့ ODK ဒါအာဆင်နယ်ရဲ့ဥရောပပွဲစဉ်တွေမှာအကောင်းဆုံးခြေစွမ်းပြသထားတဲ့ ODK ကို Chelsea နဲ့လက်ရှိမှာ Liverpool တင်းတွေကလည်းအမှန်တန်ခေါ်ယူဖို့ကြိုးပမ်းနေတယ်ဆိုပြီးတော့သိရတယ်ဆိုတော့လာမယ့်နေ့ဒီမှာဒီပရီးမီးယားလိဂ်ကလပ်တင်းတွေဘယ်ကလပ်တင်းကခေါ်ယူနိုင်မလဲဆိုတာစောင့်ကြည့်ရမှာဖြစ်ပြီးမြဲအာဆင်နယ်ဟာသူတို့အတွက်တင့်တော်တဲ့ကစားမတရားဖြစ်တာကြောင့်အများဆုံးခေါ်ယူသင့်တယ်လို့တော့ထင်ပါတယ်ဆိုတော့အာဆင်နယ်တင်းရဲ့ပရိသတ်တွေကရော Odegaard ကိုဘယ်လိုမျိုးသဘောကျကြလဲသဘောမကျဘူးလားဆိုတာသိရပြီးမြဲအမှန်တကယ်တော့ Ozil နေရာကိုအကောင်းဆုံးအစားထိုးတဲ့နယ်လက်ရှိကစားမဆိုလို့ကျွန်တော်ဒါဒီ Odegaard လို့တော့ပြောရမှာပဲဗျာဒါကတော့အာဆင်နယ်တင်းကနေပြီးတော့လာရောကစားနေတဲ့ကစားမကိုခေါ်ယူခြင်းနဲ့ကလပ်တင်းတွေရှိတဲ့တင်မှာနောက်ထပ်ဆက်လက်ပြီးတော့ဒါနောက်ဆုံးတစ်ခုကိုကြည့်ရမယ်ဆိုလို့ကျွန်တော်အားလုံးသိလို့ပဲ Europa ရဲ့ထိပ်သီးကလပ်တင်းတစ်ခုဖြစ်တဲ့ Real Madrid ရီမက်ဒရစ်ဟာသူတို့နွေရာသီပြောင်းရွှေ့မှာသူတို့ရဲ့ပလန်တစ်ခုဖြစ်တဲ့အဓိကအရန်ကိုတိုးတက်တဲ့ကစားမားတွေနဲ့ကမ္ဘာကျော်ကစားမားတွေကိုခေါ်ယူဖို့အတွက်ပြင်ဆင်နေတယ်။သို့တော့ COVID-19 ရဲ့ရိုက်ခတ်မှုဒဏ်ရာကြောင့်ကစားမားတွေကိုလည်းလစာအများကြီးမပေးနိုင်တာတွေရှိသလိုကလပ်တင်းရဲ့ဝင်ငွေတွေဆုံးရှုံးရတာတွေလည်းရှိတယ်။ဒါကြောင့်လက်ရှိမှာသူတို့ဝယ်ချင်တဲ့ကစားမားတွေလည်းဝယ်ယူလို့ရအောင်ဆိုပြီးတော့နွေပြောင်းရွှေ့နေ့ရက်ဒီမှာကလပ်တင်းမှာလုံးဝအနာဂတ်ပျောက်လို့ဆိုတဲ့ဖြစ်နေတဲ့ကစားမားတွေနဲ့အဲ့ဒီတွေကမှတချို့နာမည်ကျော်ကစားမားတွေအပါအဝင်ကစားမား6ဦးလောက်ကိုအမြန်ဆုံးရောင်းချသွားမယ်ဆိုပြီးတော့သိရတယ်ကစားမားတွေရဲ့နာမည်တွေကိုလက်ရှိမှာဂိုးရောကွန်ကဘာမှထုတ်ဖော်ပြောဆိုထားခြင်းမရှိသေးပေမဲ့လက်ရှိမှာဆိုလို့ရှိရင်တော့ဗောနော်ပီအက်ဂျီရဲ့ကီလီယန်အမ်ဘာပေသို့မဟုတ်ဒါတော့မဟုတ်ရင်ဟာလန်အပါအဝင်နောက်ထပ်ဒါအရင်တွေ့ပြရတဲ့ကစားမားတွေကိုခေါ်ယူဖို့ကြံရှိနေသေးတာကြောင့်ကလပ်တင်းရဲ့ကစားမား6ယောက်လောက်ထိရောင်းချသွားမှာဖြစ်တယ်လို့သိရတယ်။ဆိုတော့လာမယ့်နွေပြောင်းရွှေ့နေ့ရက်ဒီမှာဒီအလုံးကြီးကျွန်တော်တို့စိတ်ဝင်စားတဲ့အတိုင်းပဲရီယယ်မက်ဒရစ်အသင်းရဲ့ဒါအပြောင်းရွှေ့ကလည်းအရန်ကိုစိတ်ဝင်စားစရာကောင်းနေတဲ့အမှန်တကယ်ရောသူတို့ကစားမား6ယောက်ကိုရောင်းချပြီးတော့ဒီကစားတကယ်တကယ်ကစားမားတွေကိုခေါ်နိုင်မလားစာချုပ်ရောင်းမှုတို့ကိုလည်းဒါစာချုပ်တင်တဲ့ထက်တူအောင်မှာဖြစ်လို့ဒီဘေးအလာပါတို့လိုကစားမမျိုးတွေကိုလည်းဒါဘောနောဒီလစာညှိနှိုင်းဆွေးနွေးမှုတွေပြုလုပ်ရမယ်။ဒါဆိုတော့ဒါဘလောက်ထိရီယယ်မက်ဒရစ်အသင်းဒါပြောင်းလဲအောင်လုပ်နိုင်မလဲဆိုတာစောင့်ကြည့်ရမှာပါ။ Okay ဆိုတော့ဒါတွေကတော့ဒါ30ရင်းကြီးရဲ့နောက်ဆုံးရရှိထားတဲ့အပြောင်းရှိနေအားကစားတင်တဲ့တွေကိုကျွန်တော်တင်ဆက်ပေးကြတော့ပါ။ကြီးစုအားပေးကြတဲ့ညီကိုများအားလုံးကိုကျေးဇူးတင်ပါတယ်။